ကျွန်တော်ကမွေးရသေးကောင်းတွေထွက်တဲ့မုံဆိုးဖို့ရွာမင်းတို့အားလုံးကိုသတ်မင်းနေရဲ့နာမည်တဲ့မုံဆိုးမရွာရုပ်ဆိုးလာစွာမင်းတို့လုံးတွေပုတ်ပြရမှာငါတန်းတဲ့တင်မင်းတို့ကြောက်စိတ်တွေကိုလုံမပြတာစိတ်ထဲမှာပုံကမှာကြားတဲ့စကားတွေကိုမေးတာမဲ့ပူဆွေးနေတဲ့မျက်နှာတွေမှာငါလာတွေကိုတွေ့ခန်းထဲမှာတရားချစ်တဲ့လာစစ်ဘွားတဲ့တဲ့တားချက်လူနှလုံးသားကိုကလေးတွေတွေ့အားလုံးကရဲ့ဘွားဘက် ဝေးကတာပြေးတွေကိုဖမ်းအေးရင်ကဝမ်းထဲမှာသိအတက်ပုံတွေကိုမှန်တဲ့သူခန်းထဲမှာချိတ်ပြန်တက်ခါငါတန်လျက်နဲ့ကောင်းကင်ကိုခွဲအောင်ဦးနေရဲ့ဖောဦးတွေမင်းရဲ့လောင်းရင်ကိုဆွဲငါ့ကိုတွေးချိန်မင်းကိုတင်မင်းနဲ့ကိုအကြည့်ဆုံးရတွေ့တဲ့ငါစိတ်ဘူးချိန်ကပကတိတုံညပျော်ညံ့တွေအားလုံးကိုတင်ကားစင်ချိတ်ဖို့လူတွေသိတာတွေကိုကြည့်မှစောင့်ဝင်အိပ်ပျော်ကောင်းလာလုံးကောင်းလာဖြစ်အမြဲငါယ
ကျင်းတဲ့ကောင်လို့ငါစိတ်ထဲမှာမြင်နေတပြည့်ချင်းစိတ်အီရက်တောင်လို့ကံကားပါအမြဲကြည့်လို့သူပြိုင်မှာထူးထူးကြံစုံမှုတွေဒါငါမိကိုပြေးမဲ့စုမို့စိတ်ဝိမရှောင်လို့ရံလို့ရင်မိတဲ့တဲ့ကိုတို့ဘာဆိုတာဆုံးမတော့ဘာပန်းနိုင်တဲ့တိုင်ခွဲလို့မျိုးဝိညာဉ်တွေကအောင်ရလူတွေရဲ့မှုတွေကိုဖြတ် ဆန်တော့လည်းညို့ကိုကိုယ်ပူနှလုံးကိုတွေးမိဘမှာလုပ်ခဲ့တဲ့ကြီးဆုံးကောင်းမှုကိုတွေးမိရဲ့လူဘဝကိုဆုံးသက်လုပ်ခဲ့ငါတို့ရှိတ်ဆက်လမ်းဟာမြဲသိတ်တော်မကွာဝေးကိုရောက်ရှိငါတို့နေရက်ကိုပေမင်းကဆုံးဖြတ်မယ်ကြုံရင်တော့ဒီဝရနဲ့နေဝင်းကိုနှုတ်ဆက်မယ် ကြည့်ကိုကောင်းစင်လို့ရစိနာရရှိတယ်ဟစ်လာကိုတက်ပြန်သွင်းပြီးနိုင်ငံကိုအမ်မဲနောက်စီထွေးတဲ့စကန်ပြန်ဝင်ပြီးရှိခဲ့ပြီးလုံးလုံးမိပြီးလုံးကိုမရှုခဲ့တဲ့ချမ်းသာသုံးပုံးလို့လူကြီးစင်းရစတန်ပုံးထောက်ခံချက်လက်လက်ကိုတောင်းကောင်းကင်နဲ့ငယ်ချစင်မီမွေးဘလုံးကိုလည်းနဲ့တူရောက်ကြံပါနေဝေခေါ်ရင်နဲ့နေပေရင်ပေရီရဲ့အုံနောက်တဲကိုလည်းရင်ချက်တွေအုံလုံးခွဲပြီးထဲပြီးခဲ့အု
ဒီကိုသူပြည့်စည်တဲ့ပေါင်းတွေပြောကားလို့မင်းရဲ့ကစားပြောက်တဲ့ဝမ်းနဲ့ရောက်ကောင်းတာငါဘယ်တော့မှမဟုတ်ဘူး